ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမြို့နယ်အတွင်းကနမ်ပန်ရွာမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSF SSA နဲ့တန်အမျိုးသားလူမျိုးရေးတပ် TNN တို့ဒီဇင်ဘာ10ရက်ညနေပိုင်းကတိုက်ပွဲထပ်မံဖြစ်ပွားခဲ့လို့လက်နက်ကြီးကြီးစံရွာထဲကျပြီးကိုဝင်းဆောင်အပါဝင်အမျိုးသမီး3ဦးနဲ့15နှစ်ဝန်းကျင်ကျောင်းသားလေးတဦးဒဏ်ရာရခဲ့ပါတယ်请把那花那口红那把那叫马达罗，好他们等下那个外面。ไอ้ตะเป้พี่เนี่ยเฉยมาตะนัดเป้ตะนัดตันเป้อ่ะแล้วบลูพี่เนี่ยมันแล้วจม้าโดตริมันทามีอยู่ทําไมเห็นเฉ็ดနေได้เฉยสรอกมีผู้จองแท้มากะเลีดิเนี่ยพี่รอเอ็ดแต่เดียวเนี่ยยอกนี่เนาะลิไอ้เฉยมาตัวเมียเนี่ยเปียงหูจိတ်นี่တော့ตะนัดตันแล้วไม่จ้าหรอกลาขอได้หลัวတော့ရှိတယ်ဒါแม้ไอ้ขอได้ตันแล้วไม่เตยกวยเป้อ่ะนี่ขอแล้วไม่ดีอยู่ตะนัดจี้จ่าละมาจม้าโดอ่ะลั่นพี่แล้วมาไอ้ตะนัดจี้จ่าနေได้เฉยมาลั่นတော့เลยตะติมาทามีบดุเป้ว่าขอมันแล้วไม่ตีโลกะเลีโอเล่จี้တော့เลยกะเลีโอทิ้มมีดว่าอีพี่รอตะมีโอจี้တော့ตะมีแล้วทิ้มมีดว่าอีดาแม้จม้าတော့เป้อ่ะนี่บลูผิดมันแล้วไม่ตีไล่ปูจม้าแล้วนอกไปมาเปลี่ยนตีหยาบ่ทิ้มมีดว่าเลยสุบะအရင်ကတိုက်ပွဲဖြစ်မဲ့ဆိုရင်အကြောင်းကြားရှောင်ခိုင်းတာမျိုးရှိပြီးဖြစ်မဲ့အရေးအယံသိရရင်လည်းတိမ်းရှောင်ကြပါတယ်။မနေ့ကဖြစ်စဉ်ဟာရုတ်တရက်ဖြစ်ပွားခဲ့တာကြောင့်သူတို့ရှောင်ချိန်မရလိုက်ဘူးလို့ဆိုပါတယ်။သူတို့အိမ်ကိုလက်နက်ကြီးကြီးမကြခင်ပြစ်ခတ်တာတွေရှိနေပေမဲ့ဘေးအိမ်ကပြောင်းမှုရွှေဆက်အတန်ကြောင့်မကြားရဘူးလို့ပြောပါတယ်။မိဖို့ကြောင့်ဘေးလက်နက်ကြီးကြပြီးပောက်ကွဲတော့မှသူတို့မိသားစုထွက်ပြေးဖို့အချိန်မမီတော့ဘူးလို့ကိုဝင်းဆောင်တဲ့တမီးဖြစ်သူကဆက်ရှင်းပြပါတယ်။在有外那上派人个，他的地方空旷，他们他们情况他们得安顿，给他做安顿木那新派哈。哦。目标是。ตะนัดตันมีได้เฉยมาတော့จม้าတော့မကြောင်းလိုက်ဘူးအိမ်ပေးနာကပြောင်းဟိုးတွေကျိတ်နေတော့စက်တန်တအားမီတော့จม้าတို့อ่ะไอ้ตะนัดตันတော့မကြောက်တော့ตะนัดจีอ่ะจ่าလာတဲ့เฉยมาจม้าတို့อ่ะဝန်ကနေလည်းမထွက်နိုင်တော့အဲအကြောင်းမလို့အဲတနက်ကြီးနဲ့ကျမတို့ကလန့်ပြီးတော့မှလူကလည်းမတော်နိုင်အဲအချိန်မှာဘယ်ဟာဘယ်လိုဖြစ်လို့ဘယ်ဟာဘယ်ဟာစမှန်းမသိဘူးအဲတနက်ကြီးကြလာမှကျမတို့ကဒီမှာတိုက်ပွဲဖြစ်မှန်းသိတာအဲတနက်ကြီးကြလာတဲ့အချိန်မှာကျမတို့ကလည်းမထွက်ရဲတာနဲ့မထွက်နိုင်တာနဲ့ပေါ့နော်ပြီးတော့လူမှုကေဆိုင်ရဲ့ဖွဲ့ရတော့လာတော့လာမှာတို့ကယောက်ျားလေးနဲ့အကုန်လုံးမင်္ဂလိတမန်ပါတော့တို့ကလာခေါ်ကြကျမတို့ကအိမ်ထဲနေတော့မထွက်ရဲပေါ့ယောက်ျားလေးအတန်ဖြစ်နေလို့ပြုပေးပါမယ်မရှိမတီးလို့အားကြောင့်မလို့အိမ်ထဲကနေမထွက်ရင်အရှင်ဒေါ်နန်းတို့အိမ်ကိုကြလာတဲ့လက်နက်ကြီးကြောင့်ဒေါ်နန်းရဲ့မြေဖြစ်သူចောင်းသားလေးနဲ့ကိုဝင်းဆောင်တဲ့တမီးဖြစ်သူနန်းမွန်ခန့်အပြင်အိမ်ကိုလာလေတဲ့ဆွေမျိုးနှိဆက်တော်ဆက်သူအသက်50ဝန်းကျင်အမျိုးသမီးတဦးပါထိခိုက်ဒဏ်ရာရခဲ့ကြတာပါဒါကြောင့်အခုလက်ရှိမှာတော့နမ်တူပြည်သူစေယုံကြီးမှာစေကူတာမှုခံယူနေကြပါတယ်နမ်ပိုင်ကျေးရွာကမန်ဆန်ကျေးရွာနဲ့ခုနှစ်မိုင်သာဝေးပင်မဲ့လမ်းတစ်လျှောက်မှာလက်နက်ကင်တပ်ဖွဲ့တွေရှိနေလို့ဒဏ်ရာရသူတွေကိုချက်ချင်းတွားရောက်ကယ်ယူဖို့မလွယ်ကူခဲ့ဘူးလို့ကူညီသူတွေကဆိုပါတယ်။ဒီဇင်ဘာ10ရက်ကတိုက်ပွဲဖြစ်ပွားခဲ့တဲ့နမ်ပိုင်ရွာမှာပိတ်မိနေတဲ့ဒေသခံတွေကိုဒီဇင်ဘာ17ရက်ဒီနေ့မနက်မှာတော့လူမှုကူညီရေးအသင်းတွေကတွားရောက်ခေါ်ဆောင်ခဲ့ကြလို့မန်ဆန်ကျေးရွာဖုံးတော်ကြီးကျောင်းမှာတိုက်ပွဲရှောင်ဥယျာဉ်60ကျော်ထပ်ထိုးပြီးစုစုပေါင်းတိုက်ပွဲရှောင်300ကျော်ရှိပါတယ်ရှင်။